Hello အားလုံးပဲမင်္ဂလာပါကီကီပါဒီနေ့ကတော့ Taro Bank မြန်မာကနေပြီးတော့မှဒီ dark attack လေးပေါ့နော်ရိုင်းဘယ်လိုပြောမလဲ post တွေ့ချင်းအရန်ကြိုက်သွားတယ်ဝင်လိုက်တဲ့ Taro dark attack လေးကိုမှာထားရောက်လာတဲ့အတွက်ကြောင့်မလို့ unboxing လုပ်ပါမယ်တူလည်းကြည့်ပြကြပါဦးရှင်ပြီးကြတော့အိမ်မှာရှိရဲ့ကတ်ကြီးနဲ့ပဲညှပ်ပါတယ်ညပြီးတော့သွားလိုက်တော့ဘူးစီးစိမ့်နေတယ်နေလားအဲ့ဒီမှာအထဲကိုထဲကြည့်ပါရဲ့ဘာမှတော့မပါပါဘူးဒီ deck ကကြတော့ဒါ green trace taro deck ပေါ့နော်ဆိုတော့ဒါကတော့ original တော့မဟုတ်ဘူး copy အဲ့ဒါမှဒါ pocket site ပေါ့နော်pocket site တော့တစ်ခါမှကြည့်မဝဲဘူးသေးဘူးရေဒါပေမဲ့ဒီသူစပြီးတော့အဲ့ page မှာတင်တဲ့ကအဲ့ကတ်ရဲ့အထဲတွေကဒီဇိုင်းလေးကိုသဘောကျတာရဲ့အဲ့အစိမ်းရောင်ကြိုက်တယ်ကွာတလားအဲ့နဲ့ဝယ်ချလိုက်တာထဲကိုဖောက်ကြည့်လိုက်မလားအဲ့ဒီမှာဖောက်တော့တယ်ကတ်ကြီးနဲ့ညံ့မလားလက်သေးတွေပခွာမလားလက်သေးရလည်းမရှိအတိုင်းပတ်အကြာကြီးပဲဒါပေမဲ့နောက်ဆုံးတော့ခေါက်လိုက်ရတော့ပါတယ်ဖောက်လိုက်ပါပြီလာလိုက်တာတွားလေ copy ဆိုတော့လေနည်းနည်းတော့ကတော့နည်းနည်းတော့ပါပေါ့နော်ဒါပေမဲ့အရင်ပို့လို့အရင်မကောင်းတာလည်းမဟုတ်အနီတော်လေးပဲpocket site လေးဖြစ်တဲ့အခါကျတော့လက်ထဲမှာလည်းကာရနိုင်တယ်ပေါ့နော်ဟိုလိုကြီးဆိုလို့ရှိရင်ပထမဆုံးဒီ Taro Dark စဝယ်တော့အဲ full site ဝင်လိုက်တဲ့အခါကျတော့လက်မနိုင်တာကြီးတကရှိရဲဆိုပေမဲ့လက်မနိုင်ဘူးဟို shuffle လုပ်တဲ့အခါအဆင်မပြေဘူးနော်ဟိုဒါလေးကကျတော့တော်တော်လေးအဆင်ပြေရဲ့ဒီ site ထဲလက်ထဲမှာကွာ size ကလောကကွက်တိအဲ့လိုဝင်နေရမျိုးဆိုတော့လေသူကတကယ်ချင်းစီကအာတီကလည်းရမ်းမိုက်တယ်ပြီးပါလို့ရှိရင်ဒီမှာဆိုတဲ့ Empress ကကိုကြည့်ပါဦးရမ်းလိုက်ကတ်တလေးဝယ်ပြီးတော့ဆိုကတ်တလေးနဲ့ပေါ့နော် reading လေးတွေတော့တင်ပြဖို့ရှိပါတယ်ဆောင်းပြပြချက်ပါဦးရှင်လောလောဆယ်ရောဒီတန်ကနာတိုင်းဖြစ်နေတယ်မျိုးပေါ့နော်နည်းနည်းမကောင်းဆိုအားကြောင့် hall လေးတွေမတင်ပေးဖြစ်တာပါဆိုတော့ stage မှာနောက်ပိုင်းကြာလို့ရှိရင် hall တွေအများကြီးပြန်တင်ပေးပါမယ်တက်တာပါ